တရက်မှာចောင်းသားလူငယ်တစုဟာပါတီဘွဲတစ်ခုကိုတွားကြပါတယ်။တကယ်တမ်းပြောရလို့ရှင်သူတို့ဟာအဲ့ဒီညမှာစာရီကိုအပြက်လေးလာပြီးတော့နောက်နေ့မှာစာမေးဝဲဖြေရမှာဖြစ်ပါတယ်။ဒါပေမဲ့သူတို့တွေးထားတာကအဲ့ဒီညမှာသူတို့ပါတီဘွဲကိုခဏတွားလိုက်မယ်။တွားပြီးတော့ပါတီဘွဲကပြန်လာတဲ့အခါမှာစာရီလေးလာမယ်ဆိုပြီးတော့မှသူတို့တွေးထားပါတယ်။ဒါပေမဲ့သူတို့ပါတီဘွဲကိုရောက်တဲ့အခါမှာရက်တွေအလွန်ကျွံတောက်ဖြစ်သွားပါတယ်။တောက်ဖြစ်သွားတဲ့အခါမှာသူတို့ဒီစာမိုးဘွဲကိုမေ့သွားပါတယ်။မေ့သွားပြီးတော့မှသူတို့ဟာတညာလုံးဒီပါတီဘွဲမှာကဲနေကြပါတယ်။နောက်နေ့မနေ့ရောက်တဲ့အခါမှာတော့သူတို့ဟာကျောင်းကိုရောက်တဲ့အခါသူတို့စာရီလည်းလေးလာထားတာမရှိသေးဘူး။နောက်တော့မှသူတို့အားလုံးဟာလည်းငောင်နေကြတယ်။ဒီတော့သူတို့ဟာစာမိုးဘွဲစစ်မဲ့ဆရာကြီးစီကိုတွားပြီးတော့အကူအညီတောင်းပါတယ်။ဆရာကြီးကျွန်တော်တို့မနေ့တုန်းကကျွန်တော်အဖွားရဲ့မွေးနေ့ဘွဲကိုတွားခဲ့တယ်။သွားတဲ့အခါမှာကျွန်တော်ရဲ့တငယ်ချင်းတွေနဲ့အတူတူသွားတာပါ။ညနေအိမ်ကိုပြန်လာတော့ကျွန်တော်တို့ဒီကိုပြန်လာတော့လမ်းမှာကားဝင်းပေါက်ပါတယ်။လူတွေကိုအကူအညီလိုက်တောင်းပေမဲ့ဘယ်သူမှအကူအညီမပေးတဲ့အတွက်ကျွန်တော်တို့ဟာအဲ့ဒီကားကြီးကိုတစ်ဖွဲ့လုံးတွန်းပြီးတော့ပြန်လာခဲ့ရပါတယ်။ညာဘက်ကမှကျွန်တော်တို့မြို့ကိုပြန်ရောက်ပါတယ်။အဲ့ဒီတော့ကျွန်တော်တို့မင်းညာကစာရီမလိလာလိုက်ရပါဘူး။အဲ့တော့ကျွန်တော်တို့ဒီစာမိုးဘွဲလေးကိုနောက်ဆုတ်ပေးပါဆရာဆိုပြီးတော့မှပြောလာပါတယ်။ဒီတော့သူ့ရဲ့ဆရာကပြန်ပြောတာကဟုတ်တယ်ဒီစာမိုးဘွဲဟာအစမ်းစာမိုးဘွဲဖြစ်တဲ့အတွက်နောက်ထပ်3ရက်လောက်နေမှစစ်မယ်ဆိုပြီးတော့မှပြောလိုက်ပါတော့တယ်ဒီတော့မှပဲចောင်းသားတွေကပျော်သွားပြီးတော့မှသူတို့စာရီစပြီးတော့လေ့လာကြပါတယ်3ရက်မြောက်တဲ့နေ့မှာတော့သူတို့စာမိုးဘွဲစပြီးတော့ဖြေပါတယ်တခုထူးခြားနေတာကဒီစာမိုးဘွဲကန်းကတခြားအချိန်ကြီးနဲ့မတူဘဲနဲ့တယောက်နဲ့တယောက်အရန်ဝေးကွာလုံးနေပါတယ်မိကုံးလွာထဲမှာလဲမိကုံးကနှစ်ခုပဲမိထားပါတယ်နံပါတ်1မိကုံးကတော့တမတ်တန်မိကုံးဖြစ်ပါတယ်။နံပါတ်2မိကုံးကတော့69မတ်တန်မိကုံးဖြစ်နေပါတယ်။နံပါတ်1မိကုံးကဗာမိထားလဲဆိုတော့မင်းရဲ့နာမည်ကိုရေးပါဆိုပြီးတော့ရေးထားပါတယ်။နံပါတ်2မိကုံးကတော့မင်းတို့ကာဝင်းပေါက်ခဲ့တုန်းကဘယ်ကာဝင်းပေါက်ခဲ့တာလဲ။ဘယ်ဘက်အရှိကာဝင်းပေါက်တာလား။ဘယ်ဘက်အနောက်ကာဝင်းပေါက်တာလား။ညာဘက်အရှိကာဝင်းပေါက်တာလား။ညာဘက်အနောက်ကာဝင်းပေါက်တာလားဆိုပြီးတော့မေးထားပါတယ်။ဒီတော့မှចောင်းသားတွေနားလည်သွားတာဟာသူတို့ကားဘင်းတကယ်ပေါက်တာမဟုတ်ဘဲနဲ့လိန်ညာထားတယ်ဆိုတာကိုဆရာကြီးသိသွားတယ်ဆိုတာကိုသူတို့နားလည်သွားပါတော့တယ်ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်နဲ့ကျွန်တော်ရဲ့မိတ်ဆွေတွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝမှာလဲ homework အင်စာတွေအများကြီးရှိပါတယ်အဲ့ဒီအင်စာတွေကိုကျွန်တော်တို့နေ့တိုင်းလုပ်ရပါလိမ့်မယ်အဲ့ဒီအင်စာတွေကိုနေ့တိုင်းလုပ်မှသာကျွန်တော်တို့စာမိုးဘွဲအောင်ပါလိမ့်မယ်။နံပါတ်1အင်စာကတော့ငွေရေးကြီးကြီးနဲ့ပတ်သက်တဲ့တိုးတက်မှုပါ။မနစ်ကဝင်တဲ့ဝင်ငွေနဲ့ဒီနှစ်ဝင်တဲ့ဝင်ငွေနဲ့တူလို့မရပါဘူး။ဒီနှစ်ဝင်တဲ့ဝင်ငွေသည်ပို့ပြီးတော့တိုးတက်နေရပါမယ်။အဲ့လိုပဲနောက်နှစ်ဝင်မဲ့ဝင်ငွေနဲ့အခုဝင်တဲ့ဝင်ငွေနဲ့တူနေလို့မရပါဘူး။နောက်နှစ်ဝင်မဲ့ဝင်ငွေသည်တိုးတက်နေရပါမယ်။အဲ့ဒီတော့ကျွန်တော်တို့အားလုံးသိထားတဲ့အတိုင်းပဲဝင်ငွေတွေတိုးတက်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ career အလုပ်အကင်အခွင့်အလန်းတွေကောင်းနေဖို့လိုပါတယ်အလုပ်အကင်ခွင့်လန်းတွေဖန်တီးနိုင်ဖို့လိုပါတယ်ဒါကတော့နံပါတ်1အင်စာပါနံပါတ်2အင်စာကတော့ကိုယ့်ရဲ့မိသားစုဝင်နေနဲ့ကိုယ့်ရဲ့တငယ်ချင်းတွေနဲ့ကိုယ့်ရဲ့ကျင်းဖော်ကျင်ဖတ်တဲ့ကောင်းမွန်တဲ့ relationship တစ်ခုကောင်းမွန်တဲ့ဆက်ဆံရေးတစ်ခုတည်ဆောက်ထားနိုင်ဖို့လိုပါတယ်အဲ့ဒီလိုပဲအဲ့ဒီဆက်ဆံရေးကလည်းတိုးတက်နေဖို့လိုပါတယ်။ကိုသည်ကိုမတငယ်ချင်းတွေအများကြီးရှိတယ်။ကိုမိသားစုဝင်နေတဲ့ကိုဟာအဆင်ပြေတယ်။အဲ့လိုအဆင်ပြေဖို့လည်းကျွန်တော်တို့နေတိုင်းအင်စာလုပ်တယ်လို့အဆင်ပြေနေအောင်ကြိုးစားနေဖို့လိုတယ်။နံပါတ်3ရဲ့အင်စာကတော့ဘာလဲဆိုတော့ကျွန်တော်တို့ health ကျန်းမာရေးလို့ခေါ်ပါတယ်။ကျန်းမာရေးကောင်းနေအောင်နေတိုင်းကိုယ့်ရဲ့အင်စာကိုလိုရပါလိမ့်မယ်။ကိုယ့်အတွက်မကောင်းတဲ့အစားအစာတွေကိုယ့်အတွက်မကောင်းတဲ့လုပ်ဆောင်ချက်တွေကိုမလုပ်ပါနဲ့ကို့အတွက်ကျမ်းမာရေးကောင်းမဲ့အစားအစာတွေကို့အတွက်ကျမ်းမာရေးနဲ့ပတ်သက်တဲ့ activities တွေကိုလုပ်ဖို့လိုပါတယ်ဒါကလည်းကျွန်တော်တို့အိမ်စာပါကျွန်တော်တို့ငွေတွေဘလောက်ပဲချမ်းသာချမ်းသာကျမ်းမာရေးမကောင်းဘူးဆိုလို့ရှိရင်ကျွန်တော်တို့စာမေးပွဲကြပါလိမ့်မယ်အဲ့တော့ကဘာကျော်ပုဂ္ဂိုလ်တစ်ယောက်ဖြစ်တဲ့ Steve Jobs ဆိုလို့ရှိရင်သူ့ဘဝမှာအကြီးအကျယ်အောင်မြင်မှုတွေရခဲ့တယ်ဒါပေမဲ့သူအသက်အရွယ်50ပတ်ချာလဲရောက်လာတဲ့အခါမှာသူ့ရဲ့ကျမ်းမာရေးကျရှုံးသွားတဲ့အတွက်သူဟာစာမိုးဘွဲကျသွားခဲ့ပါတယ်။အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေကမလုပ်ရမယ်ဆိုတော့ကျမ်းမာရေးကောင်းမှုအကြီးအကျယ်ကြိုးစားပါ။နောက်တစ်ချက်ကတော့ကျွန်တော်တို့စိတ်ပိုင်းဆိုင်ရာအတွက်ကြိုးစားပါ။စိတ်ပိုင်းဆိုင်ရာစိတ်ချမ်းသာမှုပျော်ရွှင်မှု
တည်ငြိမ်တယ်ဖို့ကိုစူးစမ်းဖို့လိုပါတယ်အဲ့လိုစူးစမ်းဖို့အတွက်ကတော့ကျွန်တော်တို့လောက်ရမဲ့အိမ်စာတွေဘာလဲဆိုတော့ဘာသာရေးနဲ့ပတ်သက်တဲ့အိမ်စာတွေလောက်ပါကိုဟာဘယ်ဘာသာဝင်မဲ့ဖြစ်ဖြစ်ဘာသာရေးနဲ့ပတ်သက်ပြီးတော့စူးစမ်းကြည့်ပါအဲ့ဒါဆိုလို့ရှိရင်တော့စိတ်ပိုင်းဆိုင်ရာတည်ငြိမ်လာမယ်စိတ်ပိုင်းဆိုင်ရာရင့်ကျက်လာမယ်ကိုကိုကိုယုံကြည်မှုတွေရှိလာမယ်ပျော်ရွှင်လာမယ်ဒါကကျွန်တော်တို့ဘာသာရေးနဲ့ပတ်သက်တဲ့အိမ်စာပါနောက်တစ်ခုကတော့ကျွန်တော်တို့ personal development ပါတကူရည်တိုးတက်မှုပါကိုဟာတကူရည်အမြဲတမ်းတိုးတက်နေဖို့လိုတယ်မနေ့ကကိုနဲ့ဒီနေ့ကိုနဲ့မတူဖို့လိုတယ်လွန်ခဲ့တဲ့နှစ်ကကိုနဲ့အခုနှစ်ကိုနဲ့မတူဖို့လိုပါတယ် personal development တကူရည်တိုးတက်နေဖို့လိုပါတယ်အဲ့လိုတိုးတက်ဖို့ဆိုလို့ရှိရင်ဒီကြတာတစ်ခုကတော့ကျွန်တော်တို့စာရီဖတ်ဖို့လိုမယ်သင်တန်းတွေတက်ဖို့လိုမယ်ဘဝတဲကနေပြီးတော့သင်ခန်းစာတွေယူဖို့လိုမယ်အလုပ်ထဲကနေပြီးတော့လည်းသင်ခန်းစာတွေယူဖို့လိုမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့အခုဒီအိမ်စာတွေကိုနေ့တိုင်းပုံမှန်လုပ်သွားတဲ့လူတွေဒီအသက်ကြီးလာတဲ့အခါကိုဘာမှမလုပ်နိုင်တော့တဲ့အခါမှာစာမှုပဲအောင်ပါလိမ့်မယ်ဘလို့စာမှုပဲအောင်ပါလဲဆိုတော့ကိုဟာငွေကြီးအမြောင်များလည်းပိုင်ဆိုင်ထားတယ်နောက်ပြီးတော့ကိုမှာဆက်ဆံရေးကောင်းတဲ့မိသားစုဝင်တွေလည်းရှိတယ်ကိုကိုချစ်မဲ့ယူဆိုင်မဲ့လူတွေလည်းရှိမယ်ကျန်းမာရေးလည်းကောင်းမယ်စိတ်ပိုင်းဆိုင်ရာလည်းပျော်နေမယ်နောက်ပြီးတော့နေ့စဉ်တိုးတက်လာတာဖြစ်တဲ့အတွက်ကိုကတခြားသူတွေကိုမျှဝေနိုင်မှုကိုမှာ resource တွေရှိနေမယ်အဲ့ဒါဆိုလို့ရှိရင်တော့ကိုဟာစာမီးပွဲအောင်ပါလိမ့်မယ်အဲ့ဒီလိုမဟုတ်ဘဲနဲ့ကိုအစဉ်ပြေခဲ့တော့ကတော့တက်တောင်းတက်တာနဲ့ဈေးကျကျနေခဲ့ပြီးတော့မှအိမ်စာတွေမလုပ်တဲ့အခါမှာအသက်ကြီးလာတော့ဘာဖြစ်မလဲဆိုတော့စာမေးပွဲကျပါလိမ့်မယ်ကိုရဲ့သားသမီးမိမိတွေကကိုအပေါ်မှာမကြည်ဘူးတာကိုကိုကြွေးခြင်းပေးခြင်းခံနေတာတွေမရှိတာတွေဖြစ်လာနေပါတယ်အဲ့ဒါကိုကျွန်တော်တို့စာမေးပွဲကျတယ်လို့ခေါ်ပါတယ်ဒီတော့ကျွန်တော်ရဲ့လူငယ်နဲ့မိတ်ဆွေဟာစာမေးပွဲကျခြင်းသလားအောင်ခြင်းသလားစင်စားပါဆာမွေအောင်ရင်လည်းဆိုလို့ရှိရင်တော့ကိုယ့်ရဲ့ homework တွေကိုနေ့တိုင်းပုံမှန်လုပ်ပါဒီအကြောင်းအရာတွေကနေပြီးတော့ကျွန်တော်ရဲ့လူငယ်နဲ့မိတ်ဆွေဟာအကျိုးတစုံတရာရလိမ့်မယ်လို့ထင်ပါတယ်အကျိုးတစုံတရာရတယ်ဆိုလို့ရှိရင်တော့ထုံးစံတိုင်းမဲ့ comment မှာ yes လို့ရေးပြပါဦးဒီ video ကိုစုံထီအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညံလင်းအောင်ပါခင်ဗျာ